ဟိုတနေ့ကသူများနိုင်ငံကိုသွားပြီးအလုပ်လုပ်တော့မယ်ဆိုလို့ဘုံဘုံဩဝါဒကရာလေးရှင်းပြပေးလိုက်တယ်ဟုတ်လားเนาะအဲ့ဒီဩဝါဒကရာလေးကိုလိုက်နာကျင့်သုံးကြတဲ့တဂရကမပေါင်းတော်ကောင်းတွေလည်းအများကြီးတွေ့ရပါတယ်เนาะဘုံဘုံလာပြီးဖုံးဆက်ပြီးပြောတဲ့လူတွေเนาะအခုတကထပ်ပြီးရနောက်တစ်ဖွဲ့ကိုထပ်ပြီးရဩဝါဒကရာရှင်းပြပေးပါဦးဆိုလို့ဘုံဘုံရှင်းပြပေးလိုက်အောင်ဟုတ်လားအဲ့တော့ကျန်တာတော့တိတ်မပြောတော့ပါဘူးเนาะအဲ့ဒီဩဝါဒကရာလေးထဲမှာပဲနာယူကြည့်ပေါ့အခုတခါထပ်ပြောရမှာကပရမသုံးတစ်ချက်သူများနိုင်ငံကိုသွားပြီးအလုပ်သွားရမှာဆိုတော့เนาะနေချင်းပြန်လို့မရဘူးဟုတ်လားကိုယ့်ရဲ့ဇာတိမြေကိုယ့်ရဲ့မိဘကိုယ့်ရဲ့ဆွေမျိုးကိုယ့်ရဲ့တငယ်ချင်းမိတ်ဆွေပေါင်းသင်းတွေကိုထားခဲ့ပြီးတော့စွန့်ခွာပြီးတော့သွားရမှာနော်တလနေလို့လဲပြန်လာလို့ရတာမဟုတ်ဘူးတနှစ်နေလို့လဲပြန်လာလို့ရတာမဟုတ်ဘူးနော်ဟုတ်လားပေးဆက်မှုကြီးကနော်တန်ရောတင်တွေကိုဖျက်ပြီးတော့ဘဝရှိရေးအတွက်သွားပြီးစူးစမ်းရမှာနော်ဒီတော့အခုသွားကြမယ်တရားဓမ္မအပေါင်းသူတော်ကောင်းတွေကဘုံဘုံပထမအဆုံးတစ်ချက်နေလဲကိုရောက်လို့ချင်းအလုံးလုံးတဲ့အခါမှာစေတနာထားပြီးလုပ်ပါเนาะအဲ့ဒါတစ်ချက်ဒုတိယတစ်ချက်ကအကျင့်စာရိတ္တကောင်းအောင်နေပါနှစ်ချက်เนาะအဲ့ဒီနှစ်ချက်ပဲပြောလိုက်ဟိုတနေ့ကဘုံဘုံပြောထားပြီးပြီလေဟိုကဩဝါဒကရာထဲမှာဟုတ်လားဂျမားကြီးဂယူဆိုင်ဖို့ဘုရားရှင်ကိုတရားနာဖို့ဆိုတာတော့အဲ့ဒါကတော့မဖြစ်မနေကျင့်သုံးရမှာပဲเนาะအဲ့ဒါတော့အဲ့ဩဝါဒကရာလေးမှာနာကြည့်ပေါ့နော်ဟုတ်လားအခုဒီနှစ်ချက်ကိုတူရင်းလိုရင်းလေးနဲ့အချိန်ရလဲမရဘူးဆိုတော့လေဒီနှစ်ချက်ကိုရအောင်ပြောလိုက်နော်ပရမတစ္ဆေကစေရနာထားပြီးလုပ်ပါဟိုရောက်လို့ချင်းသူများပစ္စည်းကိုလို့သူများပစ္စည်းကိုကန်ရမယ်လုပ်ရမယ်ဆိုလို့ချင်းကိုယ့်ပစ္စည်းလိုသဘောထားပြီးတော့ကန်ပါကိုယ့်ပစ္စည်းလိုသဘောထားပြီးတော့ရောင်းပါအလုပ်လုပ်ပါနော်ဒါမှကြီးပွားတိုးတက်မယ်ဒုတိယတစ်ချက်ကအကျင့်စာရိတ္တကောင်းမွေးပါအကျင့်စာရိတ္တကောင်းထားပါအကျင့်စာရိတ္တမှမကောင်းဘူးဆိုလို့ရှိရင်ကိုဘလောက်ပဲအလုပ်တွေကြိုးစားအောင်မြင်မှာမဟုတ်ပါဘူးနော်ဟိုတလောကဖမွေးရတဲ့ဓာတ်ကြီးကမိုင်းနေရပြောတယ်ဒီပြောဆိုင်မှာတဲ့ကောင်းလေးတရားတဲ့အကျင့်စာရိတ္တမကောင်းဘူးတဲ့အဲ့ဒီတော့ဗျာတဲ့တပီတော့အကျင့်စာရိတ္တမကောင်းတော့တဲ့ဟောတမျိုးပြီးတမျိုးပြီးတဲ့အစင်မပြေဘူးတဲ့အဲ့ဒါနဲ့တပြောနှင်ထုတ်လိုက်ရတယ်အဲ့တော့ဒီနေရာမှာပြောချင်တာကအကျင့်စာရိတ္တကောင်းအောင်ဝေးကြအကျင့်စာရိတ္တမကောင်းရင်မင်းတို့ရီမှန်းထားတဲ့အခုအလုပ်ကြိုးစားမှုဆိုတဲ့အရာဘယ်တော့မှအောင်မြင်မှာမဟုတ်ဘူးအကျင့်စာရိတ္တမကောင်းရင်မင်းတို့ညှော်မှန်းထားတဲ့အစင်ကောင်းဆိုတာလည်းရောက်ရှိမှာမဟုတ်ဘူးနော်ဟုတ်ကနောက်ကကလေးတွေရောနော်အားလုံးနော်အကျင့်ကောင်းမှအစင်ကောင်းကိုရောက်မှာအကျင့်မကောင်းပဲနဲ့အစင်ကောင်းကိုရောက်မှာမဟုတ်ဘူးသဘောပေါက်လားဟုတ်ကဲ့နော်အခုဖုံဖုံမျိုးသက်တဲ့အရှင်ကုမာရတောင်းကိုဟိုတနည်းကလည်းဒီဩဝါဒကရာရှင်းပြပေးပြီနော်အဲ့ဒီမှာဒေသနာကြည့်ဟုတ်လားအခုကကြတော့ဖုံဖုံဒီနှစ်မျိုးတည်းပဲဖုံဖုံအချိန်မရလို့ပြောပြီးမယ်တွေးရင်းလေးပဲနော်အကျင့်စာရိတ္တကောင်းဆောင်ထင်းကြဒုတိယတစ်ချက်ကဘာလို့ရမလဲစေတနာထားပြီလို့စေတနာမှမထားဘူးဆိုလို့ရှိရင်ကိုယ့်ပစ္စည်းလုံးမှသဘောမထားဘူးစေတနာမထားဘူးဆိုလို့ရှိရင်အဲ့ဒီလုပ်ငန်းတစ်ခုကဘယ်တော့မှကြီးပွားချမ်းသာမှာမဟုတ်ဘူးနော်နောက်တစ်ချက်စီးပွားရေးရှင်နေလာလို့ရှိရင်အတူอยู่ပါတယ်ဩငါဘလို့သူဘလို့ကြီးပွားတာလဲနော်အဲ့ဒီဆန်းချင်းကိုကြည့်သူဘလို့ချမ်းသာလာတာလဲသူဘလို့အောင်မြင်လာတာလဲငါသူ့လိုပဲအောင်မြင်အောင်ကြိုးစားမယ်ငါသူ့လိုပဲအောင်မြင်အောင်လုပ်မယ်နော်ငါသူ့လိုပဲဆက်ဆံမယ်လူတွေကိုမေတ္တာထားပြီးဆက်ဆံမယ်ဟုတ်လားမိတ်ဖွဲ့မယ်အဲ့ဒီလိုမျိုးနော်သူ့ရဲ့ပေးဆက်မှုကိုမြင်အောင်ကြည့်အောင်မြင်သူတိုင်းကနောက်မှပေးဆက်မှုတွေရှိတယ်ဟုတ်လားအခက်ခဲတွေကိုကြော်လွှားပြီးတော့မှချမ်းသာဒုက္ခကိုရကြတာဖြစ်တယ်နော်ဒါကြောင့်မို့လို့အခုသူများနိုင်ငံကိုသွားတော့မယ်သွားတော့အ
ခါမှာဟုတ်ကဟိုမှာတေချာကြည့်ပေါ့ချမ်းသာတဲ့လူတွေကဘလို့ကြောင့်ဘလို့ချမ်းသာတဲ့ဤကိုရအောင်ယူနော်ဤကိုရအောင်ယူသူတို့ရဲ့ပေးဆမှုကိုမြင်အောင်ကြည့်သူတို့ရဲ့အောင်မြင်မှုကဘာကြောင့်ရတာလဲအဲ့ဒါကိုအတူယူအဲ့ဒါမှမဟုတ်ဘဲနဲ့မနာလိုမှုမနာလိုစိတ်ကြီးနဲ့သွားပြီးတော့မလုပ်နဲ့ဗျာဘယ်တော့မှကြီးပွားမှာမဟုတ်ဘူးဘယ်တော့မှအဆင်ပြေမှာမဟုတ်ဘယ်တော့မှအချမ်းသာမှာမဟုတ်နော်သူများဒီမှာအလုံးလုံးရပြီဆိုလို့ရှိရင်စေတနာဓာပြီးလို့အကျင့်စာရိတ္တကောင်းမွေးကောင်းကြည့်ကောင်းတဲ့အလုပ်ကိုလုပ်ဒါဆိုရင်မင်းတို့အဆင်ပြေမှာရလားဒါကြောင့်ကျန်တဲ့ဥစ္စာတော့ဟိုဩဝါဒစာထဲမှာရှိမြင့်ထားတဲ့အတိုင်းအဲ့ဒီမှာပဲနိုင်ယူလိုက်တော့เนาะအဲ့တော့ယနေ့ဘာလုပ်ရမှာလဲဆိုလို့ရှိရင်အောင်မြင်သူတို့ရဲ့ဟုတ်လားပေးဆက်မှုကိုရအောင်ရှာဖွေပါเนาะအောင်မြင်သူတိုင်းမှာအခက်ခဲဆိုတာရှိတယ်အဲ့ဒီအခက်ခဲတွေပေးဆက်မှုတွေကိုမြင်အောင်ကြည့်ပြီးတော့ကိုယ်လည်းကြိုးစားခဲ့ပါเนาะအကျင့်စာရိတ္တကောင်းကောင်းစိတ်ထားဖြူစင်အောင်ထားပါစေတနာထားပြီးလုပ်ပါเนาะဒါဆိုရတယ်အဲ့ဒီလိုမှမဟုတ်ပဲနဲ့ပေါ်ပြပြနဲ့ဟိုရောက်ပြီးတော့ခုတထည်ကြီးလို့နေပြီးတော့ဟုတ်လားမန်နေကြွားပြီးတော့နေနေမယ်ဆိုလို့ရှိရင်တော့ဘယ်တော့မှအောင်မြင်မှုဆိုတာရမှာမဟုတ်ဘူးเนาะအဲ့တော့သွားရကျူလဲပြေးဆက်ရကျူလဲနတ်မှာမဟုတ်ဘူးအဲ့တော့တို့သွားသူများနိုင်ငံကိုသွားရတယ်ဆိုတာဟုတ်လားနောက်ကပြေးဆက်မှုတွေရှိတယ်လေကိုယ့်ရဲ့မိဘကိုယ့်ရဲ့ဆွေမျိုးကိုယ့်ရဲ့ဇာတိမြေကိုဆုံးခွာသွားရတာเนาะဟိုရောက်တော့လေကိုယ့်ရဲ့ဇာတိမြေကိုယ့်ရဲ့မိဘကိုယ့်ရဲ့ဆွေမျိုးဟုတ်လားတတိယကြတာပဲလွမ်းရတာပဲဟုတ်တယ်မို့လားတို့စီဒီမှာမွေးပြီးဒီရဲ့ဇာတိရဲ့မြေမှာမွေးပြီးတော့ဆုံးခွာရတာဆိုတော့တန်ရောစင်တော့ရှိကြတာပေါ့เนาะအဲ့တော့အဲ့ဒီတန်ရောစင်နေဟုတ်လားတန်အောင်သွားရကြိုးလဲနတ်အောင်အလုပ်ကိုကြိုးစားကြပါစေတနာထားကြပါเนาะနောက်ပြီးတော့စိတ်ထားဖြူစီအောင်ထားပြီးအကျင့်ကောင်းကိုကျင့်ကြပါအကျင့်ကောင်းကိုကျင့်မှာအစဉ်ကောင်းကိုရောက်ကြပါလိမ့်မယ်လို့ဘုံမျိုးဆက်တဲ့အရှင်ကုမာရတောင်ဟူမှဩဝါဒကရာရှင်းပြပေးခဲ့ပါတယ်